7 July ကစာရဆရာနာရှင်အမြင့်ပြည့်ရခိဟာຫນွေဥတော်လိုင်းရေးမှာဆုံးတက်နိုင်မှုညီညွတ်ကြဖို့လိုတယ်လို့7 July ចောင်းသားဟောင်းနဲ့တပိတ်ခေါင်းဆောင်တွေကတိုက်တွန်းကြပါတယ်။ထအောင်သတင်းပေးပို့ထားပါတယ်ခင်ဗျာ။အာဏာရှင်ဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့ဒေါ်လန်အေးကောင်စီဆိုရကအကြောင်းသားတွေကိုဖိနှိပ်ချုပ်ချယ်တဲ့အဆောင်အစည်းကမ်းတွေကိုတတ်မှတ်ခဲ့တာကြောင့်ရန်ကုန်တက္ကသိုလ်အကြောင်းသားတွေက1962ခုနှစ်ဇူလိုင်9ရက်နေ့မှာစန့်ကျင်ဆန္ဒပြခဲ့ကြတာပါဒေါ်လန်အေးကောင်စီကတော့အကြမ်းဖက်ဖြိုခွင်းပြီးရဲရဲဆက်ဆက်တုံ့ပြန်ခဲ့တာကြောင့်အကြောင်းသားပေါင်းရာနဲ့ချီပြီးတည်ဆုံခဲ့ရပါတယ်ဒီလှုပ်ရှားမှုကို7 July လို့လူတွေသိကြပြီးဆရာနာရှင်တွေရဲ့မျက်နှာဖုံးကိုခွာခြားခဲ့တဲ့လှုပ်ရှားမှုလည်းဖြစ်ပါတယ်ဒီလှုပ်ရှားမှုကြီးနဲ့ပတ်သက်လို့အဲ့ဒီအချိန်တုန်းကဘဂသမြအဖွဲ့ချုပ်ရဲ့ထွေးရင်မှုအဖွဲ့ဝင်ဖြစ်ရှိခဲ့တဲ့ဦးလာရွှေကသူ့မကွက်လုံးငယ် DVB နဲ့တွေ့ဆုံစင်မှာအခုလိုပြောပြခဲ့ပါတယ်။ဘမကဇူလိုင်9ရက်ကျောင်းသားရေးတော်ပုံဖြစ်တော့ဟိုဘဂသမြအဖွဲ့ချုပ်ထွေးမှုအဖွဲ့ဝင်ပေါ့တောင်းဝန်ထမ်းဆောင်နေရတာဘဂသမြအဖွဲ့ချုပ်ထွေးမှုအဖွဲ့ဝင်ပေါ့မေလလည်းတော့မှသူကအဲ့ဒီကျောင်းဆောင်စီက22ချက်ဆိုထုတ်လိုက်တယ်ထုတ်လိုက်တော့အဲ့ဒီကျောင်းဆောင်စီက22ချက်ကဘယ်တော့မှလည်းတက်ကူမှမရှိဘူးနောက်တစ်ခုကလည်းဘာမှလည်းထူးတဲ့စီကနေမဟုတ်ဘူးသူမြေအဲ့ဒီကျောင်းလာဘယ်ချိန်ဝင်ရမလဲဘယ်ချိန်ထွက်ရမလဲဘယ်ချိန်ထမင်းစားကဝင်ရမလဲအဲ့ဒါမျိုးတွေပေါ့ဥမာဟိုတော့မရှိတာဘာလို့ဆိုအမရေအချိန်နဲ့ပြီးမယ်ပေါ့မီးရိုအချိန်နဲ့ပြီးမယ်ဆိုတော့ဒါတက်ကူမှဘလို့မှဖြစ်နေဘူးတသက်လုံး9020တည်းရှိနေတယ်ကျောင်းသားတွေရနေတဲ့ခွင့်ရေးပဲအဲ့တော့ရေအကန့်သက်လုံးပဲရေစုံညမညဆိုင်နေဆိုရေစက်ပိတ်မယ်လို့မီးဆိုလင်းညဆိုင်နေခွင့်မီးပိတ်မယ်ပေါ့အဲ့တော့ဘယ်လိုမှအတိတ်ပဲကကျောင်းသားကိုတမင်သက်သက်ဟုတ်လား instigate လုပ်တယ်လို့ပေါ့ဖွားတယ်လို့ဆွတယ်လို့ဖြစ်နေဒီစီက22ချက်ကအဲ့ဒါနဲ့7 July ဖြစ်တဲ့နေ့ကအဲ့ဒီစီက22ချက်ကိုတီရန်ကုန်တက်သူတစ်ခုလုံးမှရှိတဲ့ကျောင်းသားတွေအကုန်လုံးဖိတ်ပြီးတော့ကျောင်းသားတို့အစည်းအဝေးလုပ်ပြီးတော့ဒီကျောင်းဆောင်စီက22ချက်ကိုကန့်ကွက်တာအဲ့ဒီချိန်တုန်းကရန်ကုန်တက်သူကျောင်းသားတယောက်ဖြစ်ခဲ့တဲ့ KNU ဘိုအမြန်တန်းကော်မတီဝင်ပရိုစောသမိန်ထွန်းကလည်းသူကြုံတွေ့ခဲ့ရတဲ့ဖြစ်စဉ်တွေကိုအခုလိုပြန်ပြောင်းပြောပြပါရစေ။အမိတ်ထုတ်ပြန်လာတာကမြို့လယ်မှာဆန္ဒပြတာဒီဘာလို့မလုပ်ရဘူးဆိုတော့ကျွန်တော်တို့ကမြို့လယ်မြို့ရဲကိုမတော်ပဲနဲ့ကျောင်းဝင်းထဲမှာပဲဆန္ဒပြတာ။အဲဒါလည်းတမုတ်ပြောက်ကရောက်လာပြီးမှအဲဒီတာဝန်ရှိတဲ့လူတွေကိုသူတို့ကစာပေးလိုက်တာ။စာပေးလိုက်တော့သူက6ဦးနဲ့ကနေတဲ့သူစစ်တပ်ကကောင်ကြီးအကုန်လုံးအဝိုင်းလေးပေါ်တော့အရင်တော့အဝိုင်းကြီးဝိုင်းကြီးရှိတာပေါ့နော်ကပ္ပါကြီးအဲ့တော့အဲ့ဒီအဝိုင်းလေးတွင်နဲ့ဒါစစ်သားတွေကတော့ပြီးဆုံးမှာကသူထောက်ဟိုဘောမုတ်ဆုတိုင်းပေါ့ဗျာနော်တိုင်မတ်ကတော့အရှိကဘူဝါဒီစတူနဲ့တနာဖော်ရတော့အကုန်လုံးပြစ်တော့ပေါ့ဗျာအဲ့မှာကျွန်တော်တောင်းသားတွေလည်းမပြစ်ဘူးထင်တာပဲလေအာအဲ့မှာချက်လည်းဒါတော့မြင်ကြည့်တာအဲ့ချက်ကြီးကိုခံပြီးညံ့နေတဲ့တောင်းသားတွေအများဆုံးထိတာပေါ့နော်ဇူလိုင်လ10ရက်နေ့မနက်လင်အားကြီးချိန်မှာတော့စစ်တပ်ကလွတ်လည်ခေါင်းဆောင်တွေကိုငွေဖွာပေးခဲ့ရာကျောင်းသားတမကအဆောက်အဦကြီးကိုဒိုင်နမိုက်နဲ့ဖြိုချခဲ့ပါတော့တယ်အဲ့လို9နိုင်ခွဲလောက်ကျောင်းတမကယူသူတို့ဖြိုပြတဲ့ချိန်မှာဒီပောင်းချိန်မှာဘဘလို့တော်တော်များများရှိကြတယ်ကို့အစီအစဉ်လေးကိုဘဟိုအိမ်မဒီအိမ်မနေဟိုအိမ်နေဒီဘအဲ့လိုရှိရှိတော့ဒါကထူးထူးခြားခြားပဲလေဟဲ့လား9နိုင်ခွဲညက်မနေ့9နိုင်ခွဲလောက်ကျောင်းမှာသူတို့အဆောက်အဦကိုဖြိုလိုက်တာပေါ့ဒီအချိန်တွေကပဲတော်လန်ရေးလှုပ်ဖို့အတွက်တွန်းပို့ခဲ့တာလို့ KNU ဘိုအမြဲတမ်းကော်မတီဝင်ပရိုစောသမိန်ထွန်းကဆိုပါတယ်တက္ကသိုလ်ရောက်တော့ဘုံမိပြည်သားပါတီယူဖို့ပေါ့ဗျာ7 July နဲ့တွန်းတခါပြတော့အဲ့ဒါပြက်ပြီးနိုင်ငံရေးလိုင်းရောက်ပါလားအဲ့ဒါဘောအချိန်ကြီးကတော့ဘောကိုတွန်းပို့လိုက်ရပါပဲလေဒါတွန်းပို့လိုက်တော့ဒါကြီးကလုံးမပြစ်မယ်ဆိုမှကျွန်တော်လည်းတသက်မမှလောက်တာလားတော့အခုကတော့1959ပေါ့ပြောင်းနေပြီလေ1962ခုနှစ်မှာဖြစ်ခဲ့တဲ့အဲ့ဒီလှုပ်ရှားမှုကြီးကအခုတော့62နှစ်ပြည့်ခဲ့ပါပြီ7 July ကဆာလိုဆရာနာရှင်စန့်ကျင်တဲ့ကျောင်းသားလှုပ်ရှားမှုလူလူလှုပ်ရှားမှုတွေဟာဇက်တိုက်ဖြစ်ခဲ့ပြီး2020ခုနှစ်စစ်တပ်ကတကြောပြန်အာဏာသိမ်းပြီးချိန်မှာတော့ຫນွေဦးတော်လိုင်းရေးလို့ခေါ်တဲ့ဆရာနာရှင်စန့်ကျင်ရေးဟာတနိုင်ငံလုံးအတိုက်အတာနဲ့အရှိန်ဟုန်ပြင်းပြင်းဖြစ်နေတာပါဒီချိန်တော့ဆရာနာရှင်စနစ်ကိုအမြင့်ဖြတ်ဖို့အတွက်ညညဖို့လိုပြီလို့ပရိုစောသမိန်ထွန်းကတိုက်တော်ပါတယ်။ဘာမှဒီပြဿနာကပြောရမယ်ဆိုရင်ဒီစစ်တပ်အုပ်ချုပ်မှုကြောင့်ဖြစ်ပေါ်တာ။စစ်အာဏာရှင်အုပ်ချုပ်ပေါ်ဗျ။အုပ်ချုပ်လို့ဖြစ်ပေါ်လာတဲ့ကိစ္စတွေပဲ။အဲ့တော့ကျန်တဲ့လူဟာတွေကသူ့ကြောင့်မို့ပြန်လဲတုံ့ပြန်မှုတကယ်ဘုအဆုတ်ဖွေးတွေဖြစ်ကုန်တာပဲ။အဓိကကစစ်တပ်ပဲဗျ။ဒီစစ်တပ်ကိုပြောလို့လည်းမလိုရလေဒီကနေ့။ပြောလို့ပြန်များလဲကျွန်တော်တို့ကညီမဟုတ်ဗျ။နယူတော်လိုင်းရေးဟာ7 July ကစတဲ့ဆရာနာရှင်တော်လိုင်းရေးလှုပ်ရှားမှုအဆက်ဆက်ရဲ့မပြီးပြတ်သေးတဲ့လှုပ်ရှားမှုတွေကိုအဆုံးသတ်မဲ့အဆုံးသတ်တိုက်ပွဲဖြစ်ခံယူပြီးဘုံရီမှန်းချက်ဖြစ်တဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုကိုမ
ဖြစ်မနေတိဆောက်ရမယ်လို့လည်းတပိတ်ကောင်းဆောင်တူဖြစ်တဲ့ဒေါက်တာတီဇာဆန်းကပြောပါတယ်မပြီးဆုံးသေးတဲ့အာနာရှင်စန့်ကျင်ရေးနော်အရေးတော်ပုံတွေရဲ့ဒါနောက်ဆက်တွဲပေါ့ဗျာကျွန်တော်ဒါသမိုင်းလက်စင်ကန်အမွေကိုဆက်ခံခြင်းလည်းဖြစ်ပါတယ်ခင်ဗျအဲ့တော့ထူးခြားတာတစ်ခုကတော့ဒီຫນွေဦးဒေါ်လာရေးမှာဖြစ်ကျွန်တော်တို့ကရခိုင်ရဲ့မပြီးဆုံးသေးတဲ့ဒေါ်လာရေးတွေကိုဒီຫນွေဦးဒေါ်လာရေးအောင်ပွဲမှာဒီကျွန်တော်တို့အပြီးအဆုံးအပန်းတိုင်းတွေရောက်အောင်သွားကြမယ်ဆိုတဲ့ယုံကြည်ချက်အပြည့်နဲ့ကျွန်တော်တို့ချစ်တက်ခဲ့တယ်အခုလည်းကျွန်တော်တို့ယုံကြည်တယ်လို့ပဲဒီဒေါ်လာရေးရဲ့တလောက်ထိခရီးအချိန်3နှစ်ကျော်6နှစ်ပြန်မှာတလောက်ထိခရီးပေါက်ခဲ့တယ်ဆိုတာလည်းကျွန်တော်တို့အင်မတန်ထင်ရှားပေါ်လင်ပါတယ်ခင်ဗျဒါကြောင့်ဒီຫນွေဦးဒေါ်လာရေးကိုတော့ကျွန်တော်တို့ကဒါနော်အဆုံးသက်တိုက်ပွဲကြီးခံယူပြီးတော့ပေါ့ဗျာကျွန်တော်တို့ရဲ့အန်တီမပန်းတိုင်ဖြစ်တဲ့ပုံရည်မှန်းချက်ပန်းတိုင်ဖြစ်တဲ့စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ကြည်ကိုအဖြစ်မနေကျွန်တော်တို့မုံချတိဆောက်သွားမှာလည်းဖြစ်ပါတယ်ခင်ဗျာ7 July 62နှစ်ပြည့်တဲ့ဒီနေ့မှာတော့တိုင်းနိုင်ငံလုံးမှာဆင်အနာရှင်စန့်ကျင်ရေးလှှရှားမှုတွေကိုပုံစံမျိုးစုံနဲ့ပြုလုပ်ခဲ့ကြပါတယ်ကျွန်တော်ထားအောင်ပါ